နေပြီးတော့မှတံပြန်အာနာသိမ့်မွေတရင်မနေ့ကပြန်လာတဲ့ပသက်ပြီးမဟုတ်ဘူးဆိုပြီးတော့တက်ကညင်ချက်ထုတ်လာပါတယ်ဘုရင်မူကြီးမြောင်းလိုက်ကိုတံပြန်အာနာသိမ့်လိုက်တယ်ဆိုတော့တရင်နဲ့ကြည်ကြပြန်ထွက်လာတဲ့နောက်ဒါတွေဟာကောလာဟာလာတွေလို့ဩဂုလဆလီယနေ့မှာနာဆာကကညင်ချက်ထုတ်ပါတယ် လက်ရှိမှာခေါင်းဆောင်တွေဟာနိုင်ငံတော်ဝန်ကိုတက်ညီလက်ညီတာဝန်ထမ်းဆောင်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ပြီးခဲ့တဲ့ရက်ပိုင်းကစလို့ဘိုးဇူကြီးတူဦးဆောင်တဲ့အာနာသိမ့်ဝဲကြောင့်ပြန်ထွက်လာတဲ့နောက်ဩဂုလ17ရက်ပိုင်းကလူမှုကွန်ရက်မှာဒီကြောင့်နဲ့ပတ်သက်လို့လူပြောများခဲ့တာဖြစ်ပါတယ်အဲဒီနောက်ဒီကိစ္စနဲ့ပတ်သက်ပြီးလုံးဝမဟုတ်မှန်ကြောင်းတပ်ဘက်ကရှာရ
ဒါဟာလောကဘဟုပ္ပမတဲ့နေကောလာဟာလာတဲ့နေဖြစ်တယ်လို့ဆိုပါတယ်။တမင်သက်သက်တတွင်းစီလုံးညီညီမှုပြိုကွဲအောင်ကောလာဟာလာထုတ်လွှင့်တာပဲဖြစ်တယ်လို့တမတော်တဲ့နေမှာပြန်ကြားရေးနဲ့အဖွဲ့ကထုတ်ပြန်ကြောင်းသိရပါတယ်။ဒီနေ့မှာတော့နေပြီးတော့ကိုတရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးကရောက်ရှိမှာဖြစ်ပါတယ်။တရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးဟာယခင် ဘုဒ္ဓမူကြီးတန်းရွှေနဲ့ဦးသိန်းစိန်တို့နဲ့တွေ့ဆုံဖို့စီစဉ်ထားတယ်လို့သိရပါတယ်။ဘုဒ္ဓမူကြီးတန်းရွှေနဲ့ဦးသိန်းစိန်တို့နေတဲ့ချောင်းလုံးတန်းကိုမနေ့ကတည်းကလွန်ကြုံရေးတိုးမြှင့်ထားလိုက်ပြီ။ဘုဒ္ဓမူကြီးမြောက်လယ်နဲ့တွေ့ဆုံပြီးတဲ့နဲ့မစ္စတာဝန်ကြီးဟာချောင်းလုံးတန်းကိုသွားမယ်လို့သိရပါတယ်။ငင်းသားဘုဒ္ဓမူကြီးတန်းရွှေကတရုတ်တန်တမန်နေနဲ့ယင်းနှစ်တ
ဒီတို့ဆောင်ဝဲဟာဖြစ်လာဝဲမရှိဘူးဆိုပြီးလဲပြောဆိုမှုတွေရှိနေပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုပြောပြချင်ပါတယ်ထိုင်ဝန်ကြီးချုပ်စရိတာတာဝန်ဆိုင်ရာလူကနေဖယ်ရှားခံရတယ်လို့သိရပါတယ်ထိုင်နိုင်ငံမှာဝန်ကြီးချုပ်စရိတာတာဝန်ဆိုင်ဟာလက်ထိုးကိုကြိုးပမ်းမှုနဲ့ထောင်နဲ့ချမှတ်ခံခဲ့ရတဲ့ရှင်းနေဟောင်းကိုဝန်ကြီးချုပ်ရုံဝန်ကြီးဖြစ်ခန့်အပ်ခဲ့တဲ့
အားမျက်မြင်ရိုးဖြောင်းမှုကင်းမဲ့တာနောက်ပြီးတော့ဖွဲ့စည်းပုံရအရေးချင်းမပြည့်မီတာနဲ့ကျင်းဝတ်ဆန်တော်ပိုင်ကိုအလေးထားကြောင်းမပြခင်တာနဲ့ဟာဖွဲ့စည်းပုံကိုချိုးဖောက်တာဖြစ်ကြောင်းဝန်ကြီးချုပ်တက်တန်းကိုအဆုံးသတ်ဖို့ဆုံးဖြတ်လိုက်တယ်လို့ဆိုပါတယ်ဖွဲ့စည်းပုံခေါ်ယုံတရားသူကြီးကိုဦးရှိပြီးတော့ငါးမဲလေးမဲနဲ့အခုဆုံးဖြတ်ချက်ကိုတည်ပြုလိုက်လို့ထိုင်းဝန်ကြီးချုပ်စလီတာဟာခုတော့ယာရုကနေနှုတ်ခတ်ကပြီးပဲဖြစ်ပါတယ်ခုတော့ဝန်ကြီးချုပ်အသစ်အတွက်လွှတ်တော်မှာမဲခွဲဆုံးဖြတ်ပြီးအတည်ပြုမယ်လို့ဆိုပါတယ်။ဘသူကဝန်ကြီးချုပ်ဖြစ်လာမလဲဆိုတော့မသိရသေးပါဘူး။လွှတ်တော်မှာနေရာအများစုရရှိထားတဲ့ Move Forward Party ကလည်းပါတီဖြတ်သိမ်းလိုက်ရပြီးတဲ့နောက်မှာပါတီအနေနဲ့ဆက်လက်တည်ရှိဖွယ်မရှိတော့ပါဘူး။ဒါကြောင့်ဘသူကဝန်ကြီးချုပ်ဖြစ်လာမှာလဲတတ်ထောက်ခံတဲ့သူတွေကတော့ဝန်ကြီးချုပ်ဖြစ်လာဖို့များတယ်လို့နိုင်ငံရေးလေ့လာသုံးသပ်သူတွေကပြောပါလိမ့်။ဖွဲ့စည်းပုံခုံရုံးကဝန်ကြီးချုပ်အစ်ကိုမဲခွဲအတိမပြုခင်နဲ့အစိုးရအဖွဲ့အစ်တက်မလာခင်ထိလက်ရှိအစိုးရအဖွဲ့ဟာအိမ်ဆောင်အစိုးရအနေနဲ့ဆက်ရှိနေနိုင်တယ်လို့ဆုံးဖြတ်ထားပါတယ်။ခုတော့မစ္စတာဆွေယာတာဂဇန်ဟာထိုင်းနိုင်ငံသမိုင်းမှာဖွဲ့စည်းပုံခုံရုံးရဲ့ဆုံးဖြတ်ချက်ကြောင့်တာဝန်ကနေရနာခံရတဲ့တတိယမြောက်ဝန်ကြီးချုပ်ဖြစ်လာပြီလို့သိရပါတယ်။အရင်တုန်းကလည်းသူ့ရဲ့အရင်တုန်းကလည်းဝန်ကြီးချုပ်ခေါင်းတူဟာအဲ့ဒီလိုပဲဖွဲ့စည်းပုံခုံရုံးကနေပြီးတော့ရှင်းနာခံရမှုတွေရှိခဲ့တယ်လို့သိရပါလိမ့်။နောက်ထပ်သတင်းတစ်ပုဒ်ပြောချင်ပါလိမ့်။ TNL ထိန်းချုပ်ထားတဲ့နောင်ချုံမြို့နောင်လင်းကြီးရွာမှာတက်တဲ့ TNL ပူပေါင်းတက်တဲ့ကြားတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါလိမ့်။နောင်ချုံမြို့တောင်ဘက်ကနောင်လင်းရွာမှာချင်းမြတ်တက်ရင်းနေတာအပြင်
Chilling the yinni, Miabia Shibari, eight the yinni go dear Nelega when you're the candy body, Tabagale, why do I trouble Lingini? Damn, you just find out in a dear Nelita de go bonjet the Kate Subari, the Pama ဘုံနဲ့ရအနည်းမြောက်တဲ့ရင်ကုန်ဝန်တိုင်းလို့အကုန်လတ်စလေးရနေတိတိုက်ပွဲဖြစ်နေပါလေ။နောက်ချုံမျိုးပေါ်ကတော့တည်နယ်လေးကထင်းချုံထားပြီမယ်။မြို့တော်ဘက်ချမ်းကယွာနေမှာတိုက်ပွဲတွေအဆင်မပြေဖြစ်ပေါ်နေပါလေ။ဒေသခံတွေကတော့စစ်ဘေးလွတ်ရနေရကိုတင်းရှောင်နေရတယ်လို့သိရပါလေ။နောက်ချုံဒေသခံတွေကမြို့ထဲပြောင်းဝင်နေထိုင်နေကြသလိုမြို့အနီးနားကယွာခံနေပြီးတိုက်ပွဲပြင်းထန်နေတဲ့ဒီဘောကဒ
ဒီဘောမှာလည်းတက်တဲ့တန်တဲ့လေးဘောတက်တဲ့ကြောင့်တိုက်ပွဲဖြစ်ထန်ခဲ့ပါတယ်ဒီဘောတိုက်ပွဲကခုဆိုရင်9ရက်ထဲဝင်လာပြီဖြစ်ပါတယ်ဒီဘောမျိုးမျိုးပုံမှာရှိတဲ့စစ်စစ်ရေးကုကဲမှုဌာနချုပ်လက်အောက်မှာရှိတဲ့ချင်းတဲ့ရင်ကိုတန်တဲ့လေးဘောတက်နေကဝင်ရောက်တိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်ဒါမှမဟုတ်ချင်းတဲ့ရင်ကိုလည်းဝင်ရောက်တိုက်ခိုက်မှုတွေရှိတယ်လို့
Napatai went in Jarega, did that kind of show this on the road, Luna any electric high PSC Muri sheeted Luthi Yavari. Although Sadonigas of wine dweller in a poaching who not sheeted Lusomari, Nayaja type were doing this on it, the body that can, Chow Tamane sheeted Luthi Yavari. The Naligara, August Sadoni Matani in a Jay, wine dweller Jay, Tobone Shijay, Miro Bonjay, so we took Yan Havari. The bomb of my Aguga Mulet, John and Domashi, the John on Chula type were doing Puja PSC Kavari. The body that can Domiagaro. Bajo, now show, and the labor goes on the way. Murema Janida did the control as she worry. The Boga type went up at the low tabaga, the Zondia, Tobianje, the she they would do the yabari. Now that the rainbow go there, Lobianjamari Rakabine, Tomba, Guamu Nedega, Change Limale, Taiwari Pinin, the yabari. Tene, a jar type body, Ogo Satigani, Dinati, Pientanibari, Toya Niba type Wema, Maniga, Ogo Lasalia Nigaro, type web pient has on Picade Lutida, Caniga Subari. Debaga Lenajio Lienayo, Shidagayo, Babongari, Edago Pinita Lupio Bari, Ogo Lasato and Yelling Hanai Wujima, Debaga Tile Nanajing, Ponja Decade Subari. A pient from a Giero, but do the Ludi Mamati Bulu Dida can do up your body. Dabi. ကျင်းတလီမြို့တောင်ဘက်ချမ်းမှာလေပြခတ်တိုက်ခိုက်မှုတွေရှိတယ်လို့မြေပြင်ခြေနေသိရှိသူတွေကပြောပါတယ်။ကျင်းတလီနဲ့ကွာဟာမိုင်း40ကျော်ကောင်းရေးပါတယ်။လက်ရှိကွာနဲ့ကျင်းတလီဘက်မှာ နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။မြန်မာနိုင်ငံတော်စစ်တုံးစီပြက်လက်မှုဟာအဆိုးအဝါဆုံးခြေနေရောက်ရှိနေပါတယ်။ရန်ကုန်မြို့ကစစ်တုံးစီဆိုင်နေမှာစစ်တုံးစီဝယ်ယူဖို့အတွက်နေရောညပါ92,000ဆိုင်နေရာတယ်လို့မြို့ကနေကပြောပါတယ်။တုံးနှစ်ကျော်ကာလအတွင်းခုစစ်တုံးစီပြက်လက်မှုဟာအဆိုးဆုံးခြေနေပဲလို့ရန်ကုန်မြို့ကအားရမော်တော်မာတွေကဆိုပါတယ်။စစ်တုံးစီစီကွက်မှာအောက်တိန်92 ငါးရီမော်တူကတော့စက်သုံးစီခက်ခဲကြောင်းလက်တလောက်ကောင်းမွန်တာကတော့နားထောင်ရရတယ်လို့ပြောပါတယ်။စီကတခါတန်းစီကနိုင်ရည်နဲ့ချီတဲ့ညာရီဆောင်ပါတယ်။ရတော့နှစ်တောင်းဘူးပြင်ပန်းရကျွလမနဲ့ဘူးမကြိုက်တော့ဘူး။စီပြတဲ့အခေါက်တိုင်းမှာဒီတစ်ခေါက်အဆိုးဆုံးမှာရန်ကုန်မှာစီရောင်းပေးတဲ့ဆိုင်15ဆိုင်မကျော်ဘူးထင်ပါတယ်။အချိန်နှင်းကောင်းရင်ဂက်စကားတော့မှပြောင်းဆွေးဖို့စဉ်းစားထားတယ်ပြောပါတယ်
နိုင်ငံသားဝင်ရရှိမှုနဲ့ပါတဲ့ဒေါ်လာစင်းမြတ်ချင်းကြောင့်စက်တုံးစီစီကုမ္ပဏီတွေတင်မောပေါ်မှာစုပေါင်းချယူကိုအခက်အခဲတွေဖြစ်ပေါ်တဲ့ရှိပါတယ်ဒါကြောင့်စီးတန်းတွေမှာသာကားတန်းတွေရှင်းလျားလာတယ်လို့နှစ်ထပ်ဖြစ်တဲ့အထိတန်းစီနေကြတဲ့အတွက်လမ်းတော်ကားတွေနဲ့ပေါင်းရင်နေရာတိုင်းကားကျက်လျက်ရှိပါတယ် အောက်လုံးလာစမ်းပိုင်းမှာစက်သုံးစီပြက်လက်မှုဖြစ်ပေါ်ခဲ့ပြီးတန်းစီဝယ်ယူခဲ့ရပါသေးတယ်။တိုင်းမဲ့စီပြက်လက်မှုဟာစိုးတဲ့ဆူလာပြီးစက်သုံးစီညအိတ်ဆောင်တိုင်းတန်းစီနေရာနဲ့ဆိုပါတယ်။ညအိတ်ဆောင်တန်းစီရတယ်ဒါတော့တရက်လောက်ကြာတယ်။အရင်တစ်ခေါက်တွေကစီပြက်တယ်ဆိုပေမဲ့စိုင်တိုင်းမဟုတ်ဘူးလေ။အခုကစိုင်တိုင်းမရတော့တာ။အရင်တစ်ခေါက်တွေထပ်ပို့ဆိုးတယ်။တနေ့ကမှစီပေ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
အခုချိန်စတုံးစီပြန်လည်မှုတွေဖြစ်နေပါတယ်အခုချိန်စတုံးစီဘယ်နေ့ပြန်ရမယ်ဆိုတာခံမှန်းနိုင်ခြင်းမရှိလို့လူမှုမှာတော့ဆွေးငွေတွေမြင့်တက်နေတယ်လို့သိရပါတယ်အမေရိကန်ဘဟုပံဘဟုပံကအခုရသေးတဲ့ဘက်တွင်စတုံးစီစတုံးစီနဲ့အခြားအရေးကြီးကုန်စည်တွေအတွက်အဖိတ်ထွေးနှစ်ပလက်ဖောင်းမှာတစ်စင်းအမေရိကန်ဒေါ်လာချောက်တန်းတရုတ်ယွမ်9တန်းနဲ့ထိုင်းဘတ်10တန်းတို့ကိုထပ်မံရောင်းချပေးမယ်
ခုနှစ်ထောင်ဝန်းကျင်ထိစတင်နေမြင့်တက်လာတဲ့ခြေနေမှာရှိပါတယ်။ ရွှေ ပြည်မပေါင်စည်းဆိုရင် 780 ကျော်ထိမြင့်တက်နေပြီးဈေးကွက်မှာအကြံရောင်းကြိုက်ဝယ်ဖြစ်နေပါတယ်။ ပြည်တွင်းရွှေဈေးဟာဩဂုတ်၃ရက်နေ့နဲ့ပိုင်းမှာ83,950ဝယ်ရောင်းရှိလာပါတယ်။ဩဂုတ်၁၄ရက်နေ့ပိုင်းမှာတော့ 83,000 ကျင်းကိုရောင်းရှိနေပါတယ်။ရွှေဈေးကတရက်ချင်းတော့မဟုတ်ဘူး။နိုင်ပိုင်းကိုမျိုးပြောင်းနေတာ။အရင်ကတော့ဈေးတက်ပြီဆိုလာရောင်းတော့များတယ်။ခုတော့ရောင်းထပ်ဝယ်နေများနေတယ်။ဈေးကကျန်ရောင်းကြိုက်ဝယ်ပဲလို့ပြောပါတယ်။ကမ္ဘာရွှေဈေးကတော့ဩဂုတ်လ၁၄ရက်နေ့မှာ 1,462ဒေါ်လာရှိပြီးနိုင်ငံခြားဆင်းခဲ့တယ်လို့ဆိုပါတယ်။အမေရိကန်ဒေါ်လာဈေးကတော့ ဒေါ်လာကို9,500ကျင်းတော့ရှိနေတယ်လို့သိရပါတယ်။ထိုင်းဘတ်ငွေဈေးကလည်းတစ်ဘက်ကမြန်မာငွေ2,000ကျပ်ဖြစ်လာတာကြောင့်မြန်မာငွေတသိန်းကိုထိုင်းဘတ်900သာရှိတော့ပါတယ်။ထိုင်းမြန်မာနယ်စပ်မြောက်တို့မျိုးကနိုင်ငံရေးငွေလဲကောင်းတာတွေကတော့ဩဂုတ်စလုံးရည်မှာပိတ်လိုက်တယ်လို့အွန်လိုင်းငွေလဲလောက်ကန်သူတချို့ကတော့ကြက်ပေးဘက်ယူမရတော့ပဲဘက်ပေးကြက်ယူတာရရှိတော့မှာဖြစ်တယ်လို့လူမှုကွန်ရက်ဆာ
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ဒီကနေ့ကျွန်တော်တို့ပြောမယ့်အကြောင်းကတော့နောက်ဆုံးဘယ်လိုမှမဖြစ်ဘဲနဲ့ဈေးပြောပါဆိုပြီးမြန်မာငွေနဲ့ဖလှယ်ပြီးမြန်မာငွေလက်ခံစေခြင်းနဲ့ခုကမြန်မာငွေလုံးလုံးလက်မခံဘူးဘယ်နဲ့ရမှဖြစ်မယ်လို့ဖြစ်နေတယ်အစမပြေဘူးမတရားလို့ကျင်နေကြတာတော့ဒေသခံတို့ကပြောပါတယ်လက်ရှိထိုင်းဘက်ဈေးဟာတပတ်ကိုမြန်မာငွေ 6,000 ထားရှိတာတွေကလက်ရှိဥပဒေအရရေးယူလို့ရပါတယ်မြန်မာပြည်ထဲမှာမြန်မာဝင်လက်မခံဘူးဆိုတာလုံးလို့မရဘူးတာဝန်ထမ်းဆိုင်ပုံသိပါတယ်ထိရောက်တဲ့ရေးယူမှုလုပ်ပေးစေခြင်းနဲ့ပြောပါတယ်မြောင်းဒီကိုစစ်တုံးစီဒီကတင်သွင်းတာကထိုင်းကနေတရားမဝင်တင်သွင်းတာဖြစ်တယ်လို့တခြားစစ်တုံးကိုမရှိတဲ့ထိုင်းကနေတင်သွင်းပါတယ် နိုင်ငံသစ်ထူထောင်မှုအတွက်ဆန္ဒရှိပဲလူမျိုးကြီးဝါဒနဲ့အာဏာရှင်စနစ်ကိုတော့ဆန့်ကျင်ပြီးဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုစနစ်နဲ့ကိုယ်ပိုင်အုပ်ချုပ်ရေးကိုသာလိုလားပါတယ်ဆိုပြီးတော့ MNDA ကပြောလာပါတယ်
အမန်ဒီကလကောင်းလို့အနေနဲ့နိုင်ငံသစ်ထူထောင်ရန်ကိုမလို့လာဖို့ဆိုပါတယ်။တိုင်းသားအလုံးစစ်မှန်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရရှိဖို့နဲ့ဒီမိုကရက်တစ်ဖက်ဒရယ်ပြည်တော်စုတည်ထောင်ရမှာကျွန်တော်တို့တက်ကြွစွာပါဝင်မယ်လို့ပြောပါတယ်။ဒါအပြင်လူမျိုးကြီးဝါဒကိုစန့်ကျင်တယ်လို့ဆိုပါတယ်။ဘယ်တော့မှကျွန်တော်တို့ဟာဟန်လူမျိုးကြီးဝါဒကိုကျင့်သုံးမှာမဟုတ်ဘူးဆိုပြီးအမန်
ပြောင်းလဲနိုင်တယ်လို့အမန်ဒီကရှင်းပြပါတယ်။ဟန်လူမျိုးဆိုတာဟာတရုတ်နိုင်ငံကလူမျိုးကြီးဖြစ်ပါတယ်။အမန်ဒီကလကောင်းလို့ကိုတရုတ်လူမျိုးလို့ပြောတာလားဆိုပြီးလဲဝေဖန်မှုတွေရှိနေပါတယ်။အမန်ဒီကတော့လူမျိုးကြီးကွာကိုပြည့်စုံစံချက်မီလူမျိုးစုအားလုံးတိုင်းလူမျိုးတို့ပြတ်တတ်မှုလွတ်လပ်မှုဒီမိုကရက်တစ်ရှင်ကြီးမိသားရွာပြောတဲ့ဖက်ဒရယ်ကိုတည်ဆောက်ဖို့တွန်းအားပေးသူသာဖြစ်တယ
ဒါရင်သားများတရှိရပြင်းနေတယ်တမို့အထူးအချုပ်ရေးဒေသတွေမှာလွတ်လပ်တဲ့အုပ်ချုပ်ရေးတရားစီရင်တဲ့ဖဏာရေးစနစ်တွေရှိပြီးဥပဒေပြည့်ရေးအာဏာကိုလွတ်လပ်စွာကျင့်သုံးဖို့ထောက်ခံအားပေးကြောင်း၎င်းတို့ကထုတ်ဖော်ပြပါတယ်။လက်တော်လာရှုတိုက်ပွဲမှာ MNDA ကဖန်စီရမိသူတွေအတွက်ဦးစားပေးကောင်းမွန်စွာဆက်ဆံမှုဝါထားနဲ့ဆောင်ရွက်နေတယ်ဆိုပြီးပြောပါတယ်။ဒါပြင်ပြန်လွတ်ပေးမှုကလည်းလူနှစ်ထောင်ကျော်ရှိတယ်လို့သိရပါတယ်။ပြန်လွတ်ပေးရသူအများစုကတော့ဒဏ်ရာပြင်းထန်ရရှိသူတွေအမျိုးသမီးနဲ့ကလေးတွေတကြီးရွယ်တွေဖြစ်တယ်လို့သိရပါတယ်။ရှမ်းမြောက်ပိုင်းရဲ့မြို့တော်လည်းဖြစ်ရှမ်းမြောက်တိုင်းစင်တာကျောင်းခြေဆိုင်ခဲ့တဲ့နေရာလည်းဖြ
အခုလာတော်နေမှာလာရှုပ်ကိုအမန်ဒီကထိန်းချုပ်ခဲ့တာဖြစ်ပါတယ်။လာရှုပ်ရက်ွက်တမန်နေထိုင်မြူသားတို့ကမြို့ထဲမှာတိုက်ပွဲမရှိတော့တဲ့အတွက်နေရပြန်လာသူတွေကိုတွေးရတယ်လို့ဆိုပါတယ်။ပြန်လာနေကြပါတယ်။ကားတွေထွက်လာကြည့်တဲ့အကုန်ပြန်ဝင်လာကြပါတယ်။အိမ်တန်းနေနေပြန်ဝင်လာကြပါတယ်။ခုကတနက်တန်နေလည်းမကြဘူးဆိုတော့အစီပြေသွားပြီထင်ပါတယ်လို့ဆိုပါတယ်။ မျိုးဝင်ရောင်းနိုင်တဲ့လမ်းမကြီးမျိုးစုပို့နေပြီဖြစ်လို့ခီးသွားကားတွေကိုလည်းတွေ့နေရတယ်ပြောပါတယ်။နောက်ဆုံးနံပါတ်2ကားလိုင်းလည်းပြန်လည်ပြေးဆွဲတော့မယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်နေရပြန်လာသူတို့ချို့ပြောဆိုကြရာအမန်ဒီရဲတပ်ဖွဲ့ဝင်တွေကမြို့ထဲမှာလှည့်လည်ဆက်ဆင်းနေတယ်ဆိုပါတယ်။မြို့ထဲမှာလက်ရှိချိန်နေရာခိုးဆိုးလူရဲမှုအများအပြားပေါ်ပေါက်နေခြင်းမော်တော်
ပြန်ဖွင့်နေပြီဆိုပါတယ်ကိုစေတော့မြစ်တက်နေဆဲဖြစ်ပါတယ်တာငါနဲ့ဟင်းသီးဟွေရည်စားသုံးစီတွေကိုဝယ်ယူနိုင်နေဆိုပါတယ်လိန်ချောင်းရဲ့လုံချောင်းချင်းတွေကြောင့်ကိုကန့်ကညာမထွက်ရမိန်တော့ထုတ်ထားတယ်လို့ညာဘက်မီးသုံးပြမှုကိုလည်းကန့်သက်ထားပါတယ်မိုးချုပ်တာနဲ့တမျိုးလုံးမှောင်ပဲပြီးလူချွေတိတ်သွားတယ်လို့လာရှုံမြုပ်ခံတို့ကပြောပါတယ်မနက်ပိုင်းစည်းတွေစီပင်မဲ့ညနေ၄နာရီလောက်ဆို၆ချားဆရာကြီးဘယ်သူမှအိမ်ပြန်မထွက်ကြတော့ဘူးကိုရင်ကိုအမြန်ပြန်ကြတယ်ပြောပါတယ်ကိုကန့်တက်တွေကညမောင်ရင်ပြင်မထောက်ခိုင်းဘူးညဘက်အိမ်ပြင်မမီမထောက်ခိုင်းဘူးအိမ်ထဲမှာပဲမီထုံးလို့လာပြောတယ်။လေရင်လာမဆိုးလို့မီမထုံးနဲ့လို့ပြောပါလေ။တိုက်ပွဲများပြင်းထန်နေချိန်လာရှုံးမှာဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တောက်ခဲ့ပါလေ။အခုကလာရှုံးမှာဝါနဲ့ကိုကန့်တက်ဖွဲ့တွေစီစဉ်ပေးတဲ့နေရာချုံမှာတော့ Starlink Internet တွေတော့အသုံးပြုလို့ရပါတယ်လို့မျိုးကန့်တို့ကပြောပါလေ။ဘယ်နေရာမှာ Wi-Fi သုံးလို့ရလဲဆိုတော့အောက်ဆေးရုံမန်းစုရှမ်းကျောင်းဝါရုံပါရမီလန်ပြီးဟိုဘက်ဘက်မှာလည်းလိုင်းရတယ်လို့ပြောပါလေ။တိုက်ပွဲပြင်းထန်ခဲ့တဲ့2/9/17/12ရက်ကွက်တွေခမရ980ရက်ကွက်9တွေမှာလည်းနေအိမ်ပျက်စီးမှုပုံပုံများပြခဲ့ပါတယ်။လက်နက်ကြီးနဲ့မီးလောင်မှုကြောင့်အဆောက်အအုံပျက်စီးမှုတွေဟာများပြပြီးရက်ကွက်1နှစ်မှာမီးလောင်ပျက်စီးမှုရှိတယ်လို့ဒေသခံတို့ကပြောပါတယ်။ရက်ကွက်1တီတာအေးရွှေရှင်ုံနာကဆန်တန်းတန်းလုံးမီးလောင်နေပြောပါတယ်။ပါရမီလန်ဘီယာဆန်တန်းတွေလောင်နေဆိုပါတယ်။မြို့တွင်းမှာရှိတဲ့ထက်မြက်အဆောက်အုံတွေနဲ့ဟိုတယ်သုံးလုံးပျက်စီးပြီးအိမ်တန်းဒီပါကြီးစံရဘလဘွားတွေ့ရပါတယ်။မပေါက်ကွဲသေးတဲ့လက်နက်ကြီးတွေလည်းရှိနေပါတယ်။မပေါက်ကွဲသေးတဲ့လက်နက်ကြီးကြီးစံတွေကိုအုတ်ခဲတွေတရားဝင်နေတဲ့ယာယီခံရထားပြီးကိုကန့်တက်ကလာရှင်းပေးလို့ရှိတယ်ဆိုပါတယ်။တိုက်ပွဲပြင်းထန်စဉ်လေကြောင်းလက်နက်ကြီးတွေပြင်နှစ်ဖက်တိုက်ပွဲတွေအတွင်းသိမ်းဆုံးခဲ့တဲ့အရသာလောင်းတွေဒါပြင်စစ်သားလောင်းတွေ MNDA လောင်းတွေကိုဖိရှားရှင်းလို့ရတယ်လို့မျိုးခန့်တို့ကပြောပါတယ်။တချို့နေရာတွေမှာလောင်းတွေမီရှို့ထားတဲ့အကွက်တွေအတန်းလိုက်ကြီးတွေ့ရတယ်။အပေါင်းနဲ့နေလည်းရတယ်လို့ဆိုပါတယ်။ကိုကန့်တက်ကမိန်လမ်းမကြီးတွေပေါ်ပါတယ်အဓိကအလောင်းကောက်ပြီးရှင်းလင်းလို့သွားတာဆိုတော့ရက်ကွက်တွင်ပိုင်းမှာကြံနေသေးတဲ့နေရာတွေအများကြီးပဲဒီအရသားတွေနဲ့အများစုကဖြစ်ပေါ်များတယ်ဆိုပါတယ်
ลาวชูว่าแล้วว่าเวก้าเรียกว่าต้องมีดอกมีชูชินในทางเลือดที่ยาวเลยอาชูยกว่าเรื่องนี้ชูมาดอกปุ่นนี่ยานี่จะพิบาร์เลยลาวชูได้บอกเลยยูลองที่ยาชูกันชินในจังกุญแจเจลูกเป็นเดลลาชูชิดใจเอฟวันฟีพอยกาตียาวเลยแต่เวก้าหลังในแต่เวฟีนเอาไว้ตะคุรีกันเลยโอซูจิงเอพอยพอบเรมาเลยยาวต้องจะเข้าไปเลยพอยเรามาชิบาร์เลยเนี่ยมีอาเปียแต่มูจิบิซีเดปรีบอกันเลยส่งชงยาวเลย แต่ข้อมูลเราดูมีอะไรสิ่งผิดเนี่ยอยู่อุตส่าห์จะคุยลูกจ้าละอเมริกาเรียกบ้านมีอุลุปยาวาเลยปีกันเลยยังไปงาอเมริกาเนี่ยนู่นกันดูกาตัวเนี่ยมาสังเกตชาวจีที่คุยอยู่ขยันเลยสุบารีอเมริกาเนี่ยสมัยนั้นยังดูกาตัวสมัยใช่ไหมสมัยสี่ยานี่ที่คุยขยันเลยสุบารีถ้าเป็นมรดกเลยคุยอยู่ขยันมุ่งเลยสุบารีอเมริกาพวกเราต้องคุยอยู่สักตัวก็พันสิบมีบ่เบียสี่เดือนเช่นนี้เนี่ยแต่เช่นนี้เนี่ยมาขายสิ่งเลยสุบารีอเมริกาดูเรียบร้อยมา
ပြောတယ်လို့မျိုးကန်တို့ကပြောပါတယ်။ဝါတဖွဲ့အချို့လည်းတွေ့ရတယ်လို့ဆိုပါတယ်။ဝါတဖွဲ့ကတော့၎င်းတို့ရဲ့ဆက်ဆံရေးကိုကာကွယ်ဖို့ဆိုပြီးတော့အင်အားနှိမ်ငယ်နဲ့စောင့်နေတယ်လို့ဆိုပါတယ်။နောက်ဆုံးမျိုးအထွတ်အေဒီဒရာနီမှာဝါယုံရှိတယ်ဆိုပါတယ်။မျိုးနဲ့အချို့တွေကိုဦးဆောင်နေတဲ့အမန်ဒီအေကမန်စုခုံးရောင်းဝယ်ရာယုံကဖွင့်ထားပြီးစံနေပေးဝင်နေပါတယ်။မျိုးအချို့ရေတွေပြ
ဒီအောဂလာကုန်ကြီးကစောင့်ကြည့်ရမယ်လေဘာမှမသိကြသေးဘူးလေးသက်တဲ့ဘုံလာကျင်ရင်လကားပဲဖြစ်မယ်လို့ဒေသခံချိုးကပြောပါတယ် လျှက်စင်မီတဲ့ဖုန်းလိုက်နေပြတ်တောက်နေတဲ့လာရှုံမှာပြန်နေထူရလုပ်ငန်းတွေနားနဲ့ချေကြားနိုင်တယ်လို့လည်းပြောပါတယ်။ဒါအပြင်လက်ရှိအချိန်မှာလာရှုံမျိုးမှာတိုက်ပွဲတွေမရှိတော့ပေမဲ့လည်းလာရှုံမျိုးပတ်ပတ်လည်းနေရာချို့မှာတော့ပြစ်ခတ်တန်ချို့ကြားရတယ်လို့သိရပါတယ်။လာရှုံမှာမဖြစ်တော့ပေမဲ့လာရှုံနေဦးကြီးကမြို့တချို့မှာလည်းတိုက်ပွဲတွေကဖြစ်နေသေးတယ်လေ။ဒါတော့မငြိမ်းချမ်းသေးဘူးပြောလ